တခါတော့မြို့ငယ်လေးတစ်ခုမှာစာရေးသားတာဝါသနာပါတဲ့ကလေးမလေးတယောက်ရှိခဲ့ပါတယ်။အသက်6နှစ်အရွယ်မှာသူမရဲ့ပထမဆုံးပုံမြင်လေးဖြစ်တဲ့ Rabbit ဆိုတဲ့ပုံမြင်လေးကိုစပြီးရေးခဲ့ပါတယ်။အဲဒီပုံမြင်လေးကိုသူမအမေကိုပြကြည့်တဲ့အခါသူမအမေကအရန်ကိုသဘောကျပြီးတော့သူမရဲ့အားထုတ်မှုကိုချီးကျူးခဲ့ပါတယ်။နောက်ထပ်လည်းစာရေးဖို့ကိုတိုက်တွန်းအားပေးခဲ့ပါတယ်။သူမအသက်17နှစ်အရွယ်မှာပထမဆုံးဝတ္ထုဖြစ်တဲ့ကျိန်စာတက်နေသောစိန်တုံး9တုံးနဲ့၎င်းကိုပိုင်ဆိုင်ရသူများဆိုတဲ့ဝတ္ထုကိုစတင်ပြီးတော့ရေးသားခဲ့ပါတယ်။ကျောင်းမှာဆိုရင်တော့အဲ့ဒီကလေးမလေးကအရှက်အကြောက်ကြီးပြီးတော့တယောက်တည်းအေးဆေးဆေးနေရတာကိုပို့ပြီးတော့နှိမ့်သက်ခဲ့ပါတယ်။သူမအမြဲတမ်းစိတ်ကူးရင်တွေးတောနေတတ်ပြီးတော့သူမရဲ့နှုတ်စာအုပ်တွေထဲမှာတစ်ခုခုအမြဲတမ်းရေးနေတတ်ပါတယ်။အမေနဲ့ဆက်ဆံရေးအဆင်ပြေပေမဲ့သူမနဲ့သူမရဲ့အဖေရဲ့ဂျားကဆက်ဆံရေးကတော့တိတ်ပြီးတော့အဆင်မပြေခဲ့ပါဘူး။အသက်15နှစ်အရွယ်မှာသူမကိုအရင်ချစ်တဲ့အဖွာဆုံးပါသွားခဲ့ပါတယ်။မရှိမနှောက်မှာပဲသူမရဲ့အမေကလည်း multiple sclerosis ရောဂါကြောင့်အပြင်းအထန်နေမကောင်းဖြစ်ခဲ့ပါတယ်။သူမပြုစုနေတဲ့ဂျားတွေကပဲသူမရဲ့အမေရောဂါတနေ့ချာဆိုးဝါးလာခဲ့ပါတယ်။သူမရဲ့အမေနာတာရှည်နေမကောင်းဖြစ်တာကသူမရဲ့ဘဝမှာတကယ်ကိုကြီးမားတဲ့ထိုးနှက်ချက်တစ်ခုဖြစ်ခဲ့ပါတယ်။တိတ်မကြခင်မှာတော့သူမရဲ့အမေလည်းဆုံးမသွားခဲ့ပါတယ်။သူမရဲ့အမေဆုံးပါသွားခြင်းကသူမအတွက်တန်ဖိုးမဖြတ်နိုင်တဲ့ဆုံးရှုံးမှုတစ်ခုဖြစ်ခဲ့ပါတယ်။ဒီနေ့မှာတော့ပေါ်တူဂီနိုင်ငံမှာအင်္ဂလိပ်စာဆရာမအလုပ်ခေါ်နေတဲ့ခေါ်စာကိုသတင်းစာမှာသူမတွေ့ရှိခဲ့ပါတယ်။ဒါကိုအလုပ်ရှာနေတဲ့သူမကစိတ်ဝင်စားသွားခဲ့ပါတယ်။ဘဝချင်းအသက်မှာဘဝတစ်ခုကိုစချင်နေတဲ့သူမအတွက်ဒါဟာအခွင့်အရေးတစ်ခုလို့လည်းမြင်ခဲ့ပါတယ်။ပေါ်တူဂီနိုင်ငံမှာအင်္ဂလိပ်စာဆရာမအဖြစ်လုပ်ကိုင်နေတဲ့အချိန်မှာ TV journalist တူနဲ့စားတော့ဆိုင်မှာစုံစည်းခဲ့ပါတယ်။စိတ်တူကိုယ်တူဝါသနာတူဖြစ်တဲ့သူတို့နှစ်ယောက်ဟာတစ်နှစ်အကြာမှာလက်ထပ်ခဲ့ကြပါတယ်။မကြမီမှာသမီးလေးတစ်ယောက်ထွန်းကားခဲ့ပါတယ်။လှပပျော်ရွှင်စရာကောင်းတဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်တော့မယ်လို့ထင်ရပေမဲ့တကယ်တမ်းတော့အဲ့လိုမဟုတ်ခဲ့ပါဘူး။ယောက်ျားဖြစ်သူရဲ့ကိုယ်တိလက်ရောက်ရိုက်နှက်မှုတွေကိုသူမခံခဲ့ရပါတယ်။ဒီနေ့မှာတော့ယောက်ျားဖြစ်သူကသူမကိုအိမ်ပေါ်ကနေနှင်ချခဲ့ပါတယ်။အဲဒါကြောင့်မွေးကစားသမီးလေးကိုခေါ်ပြီးတော့သူမနိုင်ငံကိုပြန်ခဲ့ရပါတယ်။ကိုယ်နိုင်ငံကိုပြန်ရောက်ခဲ့ပေမဲ့သူမကအလုတ်ရှာဖွေလို့မရနိုင်ခဲ့ပါဘူး။အစိုးရထောက်ပံ့ခြင်းနဲ့သူမရဲ့သမီးငယ်ကိုပြုစုဆောင်ရှောက်ခဲ့ရပါတယ်။သူမကဆင်းရဲလို့အိမ်ငါးကောက်ကိုတော့မပေးနိုင်ခဲ့ပါဘူး။တကယ်ချင်းတွေကဝိုင်းဝန်းကူညီခဲ့ရပါတယ်။တခါတည်းအစာမစားဘဲနဲ့အငတ်ခံခဲ့ပြီးတော့သူမရဲ့သမီးလေးကိုသာကျွေးမွေးခဲ့ပါတယ်။ဒါသူမဘဝမှာအခက်ခဲဆုံးအချိန်ကာလတစ်ခုပါပဲ။သူမဘဝရဲ့အရာအလုံးဟာစုပ်ပြတ်တက်နေခဲ့ပြီးတော့ဒီလိုကန်ဆိုးမှုတွေဒုက္ခတွေကဘယ်တော့မှမပြီးနိုင်တော့သလိုခံစားခဲ့ရပါတယ်။ဆက်တက်တွေအလွန်မင်းကျဆင်းခဲ့ပြီးတော့သူမကိုသူမတက်သေးဖို့အချိန်ချင်းတွေးတောခဲ့ပါတယ်။ဒါပေမဲ့သမီးလေးမျက်နှာကြောင့်သူမဆက်လက်စူးစမ်းရှင်သန်ခဲ့ပါတယ်။အလုပ်တွေအဆင်မပြေတဲ့နောက်ဆုံးမှာတော့သူမအကောင်းဆုံးလုပ်နိုင်မယ်လို့ယုံကြည်မှုရှိပြီးတော့ဝါသနာလည်းပါတဲ့အလုပ်ကိုလုပ်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။အဲ့ဒါကတော့စာရေးသားတဲ့အလုပ်ဖြစ်ပါတယ်။စာရေးနေရတဲ့အချိန်ဆိုရင်ပူပင်တောကတွေကိုသူမမေးနေတတ်ပါတယ်။အဲ့ဒါကြောင့်စာတွေကိုပို့ပြီးတော့ရေးပြခဲ့ပါတယ်။တခါတည်းသမီးလေးအိတ်နေတဲ့အချိန်မျိုးမှာအနီးမှာရှိတဲ့ကော်ဖီဆိုင်လေးမှာတွားပြီးတော့စာရေးတတ်ပါတယ်။ဒါပေမဲ့ကော်ဖီတစ်ခွက်ကလွဲလို့ကြံတာမစားနိုင်ခဲ့ပါဘူး။ကော်ဖီတစ်ခွက်တောင်ဆိုင်ရှင်တွေမကြည့်ပြူမှဆိုလို့မတက်တာလို့မှားရတာပါ။ဒီလိုရင်းရင်းနဲ့သူမဝတ္ထုရဲ့ပထမဆုံး3ခန်းပြီးသွားခဲ့ပါတယ်။အဲ့ဒါကိုစောက်ထုတ်ဝေတစ်ခုပို့လိုက်ပါတယ်။ဒါပေမဲ့ချက်ချင်းဆိုသလိုထုတ်ဝေဖို့ငင်းဆန်ခံခဲ့ရပါတယ်။နောက်ထပ်ထုတ်ဝေတစ်ခုထပ်ပို့ကြည့်ပါတယ်။အဖြေကနိုးပါပဲ။အားမလျှော့သေးပဲနောက်ထပ်ထုတ်ဝေတွေကိုထပ်ပြီးပို့ပါတယ်။ဒါပေမဲ့ထုတ်ဝေ12ခုတိတိဇက်တိုက်အငင်းခံခဲ့ရပါတယ်။သူမကလည်းသူမရဲ့ဝတ္ထုနဲ့ပတ်သက်ပြီးတော့ယုံကြည်ချက်တွေကျဆင်းခဲ့ပါတယ်။ဒီနေ့မှာတော့ Bloomsbury Publishing Company ကိုသူမရဲ့စာမှုကိုပို့ချခဲ့ပါတယ်။အဲဒီ company က editor ကစာမှုကိုဖတ်ကြည့်တဲ့အခါမှာအဲဒီ editor ရဲ့10နှစ်အရွယ်သမီးကလည်းအနားမှာရှိနေခဲ့ပါတယ်။ကလေးမလေးကပထမဆုံးခန်းကိုဖတ်ကြည့်ပြီးတဲ့အခါမှာတော့အယမ်းကိုစိတ်ပါဝင်စားသွားခဲ့ပြီးတော့ဇလန်းတစ်ခုလုံးကိုသိကျင်ဖတ်ချင်လာပါတော့တယ်။အဲဒါကြောင့် editor ကစာအုပ်ထုတ်ဖို့ကိုသဘောတူလိုက်ပါတယ်။ဒါပေမဲ့ကလေးတွေအတွက်စိတ်ကူးရင်ဝတ္ထုတွေရေးတာကဝင်ငွေကောင်းကောင်းရနိုင်မှာမဟုတ်လို့အချိန်ပြည့်အလုပ်တစ်ခုကိုရှာဖို့သူမကိုထုတ်ဝေသူကအကြံပေးခဲ့ပါတယ်။1998ခုနှစ်ဇွန်လသူမအသက်32နှစ်ပြည့်တဲ့အချိန်မှာသူမရဲ့ဝတ္ထုစာအုပ်ဖြစ်တဲ့ Harry Potter and the Philosopher's Stone ကိုအုပ်ရည်တစ်ထောင်စတင်ထုတ်ဝေခဲ့ပါတယ်။သူမဝတ္ထုကစာဖတ်သူတွေရဲ့ဂျာထဲမှာအချိန်တိုအတွင်း
အရန်ကိုနာမည်ကြီးသွားခဲ့ပါတယ်9လကြာပြီးတဲ့အခါမှာတော့သူမရဲ့စာအုပ်က Nestle Smarty Board Prize ပထမဆုရရှိခဲ့ပါတယ်စိတ်ချယောဂခံစားပြီးတော့အလိုလက်မဲ့ဖြစ်လို့အစိုးရထောက်ပံ့ခြင်းနဲ့နေခဲ့ရတဲ့ J.K. Rowling ကမကြခင်မှာတော့သမိုင်းတစ်လျှောက်ရောင်းအားအကောင်းဆုံးစာရေးဆရာတစ်ယောက်ဖြစ်လာခဲ့ပါတယ်အခုချိန်မှာသူမရေးသားခဲ့တဲ့ Harry Potter စာအုပ်9အုပ်ဆိုရင်ကဘာတလွှားမှာအုပ်ရည်တန်ပေါင်း450ကျော်ရောင်းချခဲ့ပြီးပါပြီ Harry Potter စာအုပ်တွေကိုပြန်လည်ရိုက်ကူးထားတဲ့ရုပ်ရှင်တွေအားဆိုရင်လည်း9.8 ဘီလီယံထိကိုအမြတ်ငွေရရှိခဲ့ပါတယ်2004ခုနှစ်မှာဩစာတိတ်ကတ်မှကြီးမားတဲ့ Forbes Magazine က J.K. Rowling ကိုစာအုပ်တွေရေးသားနေဘီလီယံနာဖြစ်လာတဲ့ပထမဆုံးသူအဖြစ်ကြေညာခဲ့ပါတယ်။ J.K. Rowling ကအရန်ကိုချမ်းသာလာခဲ့ပေမဲ့ဘဝမိခဲ့သူတယောက်တော့မဟုတ်ခဲ့ပါဘူး။သူမရဲ့ပိုင်ဆိုင်မှုများစွာကိုလူရန်ခဲ့ပါတယ်။ J.K. Rowling ရဲ့အောင်မြင်မှုကနေချင်းညချင်းဖြစ်လာတာမဟုတ်ပါဘူး။ကန်ဆိုးမှုတွေညှင်းပယ်ခံရမှုတွေစိတ်တက်ကြမှုတွေကို single mother တယောက်အနေနဲ့တယောက်တည်းရင်ဆိုင်ကြော်ဖြတ်ရင်စူးစမ်းခဲ့ရတဲ့ရလဒ်ဖြစ်ပါတယ်။တခြားဘက်ကကြည့်မယ်ဆိုရင်ဒီရှုံးနိမ့်မှုတွေကပဲသူမကိုပို့ပြီးတော့တန်မာစေခဲ့တာဖြစ်ပါတယ်။အချိန်ချင်းရှုံးနိမ့်ခဲ့ပေမဲ့စူးစမ်းပြီးတော့ဆက်လက်ရှောက်လန်းမယ်ဆိုရင်နောက်ဆုံးမှာကိုရောက်ချင်တဲ့နေရာကိုရောက်နိုင်တယ်လို့ပြသနေတာဖြစ်ပါတယ်။ကျွန်တော်တို့ဘဝမှာလည်းအမြဲတမ်းတော့ဘန်ခင်းလန်းတော့မဖြစ်နိုင်ပါဘူး။နေသားတဲ့နေ့တွေလည်းရှိနိုင်သလိုမုံတိုင်းထန်တဲ့နေ့တွေလည်းရှိနိုင်ပါတယ်။တကယ်လို့မုံတိုင်းထန်လို့ရှေ့မဆက်နိုင်တော့အောင်ပြင်ပန်းနေပြီဆိုရင်ငိုချင်ကိုချလိုက်ပါစိတ်ညစ်ချင်စိတ်ညစ်လိုက်ပါဒါမဲ့အချိန်တန်ရင်မျက်ရည်တုပ်ပြီးပြန်ထရက်ပြီးဆက်လျှောက်ပါတစ်ချိန်ချိန်မှာတော့ကိုရောက်ချင်တဲ့ပန်းတန်းကိုရောက်ပါလိမ့်မယ်ဟုတ်ကဲ့ပါတကယ်လို့ဒီဗီဒီယိုလေးကတင့်အတွက်တစုံတရာအကျိုးရှိခဲ့မယ်ဆိုရင် comment မှာ J.K. Rowling ကိုဂုဏ်ပြုတဲ့အနေနဲ့ JKR လို့မှန်းခဲ့ပေးပါဦး like and share လေးလည်းလုပ်ပေးပါအောင်ခင်ဗျာအပတ်စဉ်လေးလာဗုဒ္ဓဖူတောက်ကြနေ့မနက်9:00ထဲမှာ YouTube channel မှာဗီဒီယိုတက်လေးတွေတက်မှာဖြစ်ပြီးတော့ Facebook page မှာတော့အင်္ဂါကြာသပတေးစနေနေ့မနက်9:00ထဲမှာဗီဒီယိုတက်လေးတွေတက်မှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးပါအောင်ခင်ဗျာနောက်ထပ်လည်းအကျိုးရှိတဲ့ဗီဒီယိုလေးတွေကိုတင်ဆက်ပေးနိုင်အောင်ကြိုးစားပါဦးမယ်အခွင့်ရှိရင်ပြန်ဆောင်ကြပါသေးတယ်ကျွန်တော်ဒေါက်တာရင်တော့ပါ